အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Daily English and Burmese Channel ကနေပြီးပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ထုတ်လွှင့်ပေးမယ့်သင်ခန်းစာကတော့အသုံးများသောအင်္ဂလိပ်စကားပြောအမေနဲ့အဖြေအပိုင်းလေးပဲဖြစ်ပါတယ်။ Subscribe နဲ့ခေါင်းလောင်းလေးနှိပ်ပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါဒါဆိုရင်တော့ဆက်လိုက်ပါပြီ။ What time should we leave? ငါတို့ဘယ်အချိန်ထွက်ရင်ကောင်းမလဲ The sooner the better. ပိုမြန်လေပိုကောင်းလေပါပဲလေ What time should we leave? ငါတို့ဘယ်အချိန်ထွက်ရင်ကောင်းမလဲ The sooner the better. ပိုမြန်လေပိုကောင်းလေပါပဲလေ Where would you like to go? ဘယ်ကိုသွားချင်လဲ I'd like to go home. အိမ်ပြန်ချင်ပါတယ် Where would you like to go? ဘယ်ကိုသွားချင်လဲ I'd like to go home. အိမ်ပြန်ချင်ပါတယ် Have you got it in size 12? စိုက်စက်နဲ့ဆိုရင်ရပြီလား No, I'm afraid we've sold out of all the small sizes. မရတော့ဘူးစိတ်မကောင်းပါဘူးရှင်စိုက်သေးလေးတွေကအကုန်ကိုရောင်းလိုက်ပါပြီ Have you got it in size 12? စိုက်စက်နဲ့ဆိုရင်ရပြီလား No, I'm afraid we've sold out of all the small sizes. မရတော့ဘူးစိတ်မကောင်းပါဘူးရှင်စိုက်သေးလေးတွေကအကုန်ကိုရောင်းလိုက်ပါပြီ Do you have any brothers or sisters? မင်းမညီကိုမောင်နှမရှိသလား Yes, I do. I have 2 brothers. ဟုတ်ကဲ့ငါမှညီကို2ယောက်ရှိပါတယ် Do you have any brothers or sisters? မင်းမညီကိုမောင်နှမရှိသလား Yes, I do. I have 2 brothers. ဟုတ်ကဲ့ငါမှညီကို2ယောက်ရှိပါတယ် You closed the window, didn't you? နင်ပရင်းပေါက်ကိုပိတ်နေလိုက်တာမဟုတ်ဘူးလား Yes, I think so. ဟုတ်တယ်ထင်တာပဲ You closed the window, didn't you? နင်ပရင်းပေါက်ကိုပိတ်နေလိုက်တာမဟုတ်ဘူးလား Yes, I think so. ဟုတ်တယ်ထင်တာပဲ Do you want some more tea? နင်လက်ဖက်ရည်ထပ်ပြီးတော့တောက်ချင်လား No thanks. I've had 2 cups already. ကျေးဇူးပဲနော်ငါ2ခွက်တောက်ပြီးသွားပြီလေ Do you want some more tea? နင်လက်ဖက်ရည်ထပ်ပြီးတော့တောက်ချင်လား No thanks. I've had 2 cups already. ကျေးဇူးပဲနော်ငါ2ခွက်တောက်ပြီးသွားပြီလေ What are you wearing? နင်ဘာဝတ်ထားတာလဲ I'm wearing a hat. ငါအုတ်ထုတ်စောင်းနေတယ် What are you wearing? နင်ဘာဝတ်ထားတာလဲ I'm wearing a hat. ငါအုတ်ထုတ်စောင်းနေတယ် Where did you go? မင်းဘယ်သွားနေရလဲ I went shopping with a friend. တငယ်ချင်းတယောက်နဲ့ဈေးဝယ်ထွက်ခဲ့တယ် Where did you go? မင်းဘယ်သွားနေရလဲ I went shopping with a friend. တငယ်ချင်းတယောက်နဲ့ဈေးဝယ်ထွက်ခဲ့တယ် What's the weather like today? ဒီနေ့ရာသီဥတုကဘယ်လိုရှိလဲ It's pouring. Take an umbrella. မိုးတဖွဲဖွဲကျနေတယ်ထိယူလိုက်ပါ What's the weather like today? ဒီနေ့ရာသီဥတုကဘယ်လိုရှိလဲ It's pouring. Take an umbrella. မိုးတဖွဲဖွဲကျနေတယ်ထိယူလိုက်ပါ Would you like something to drink? တန်တခုခုတောက်ချင်ပါသလား Thank you. Could I have a cup of coffee and some cake? ကျေးဇူးတင်ပါတယ်ကော်ဖီတစ်ခွက်နဲ့ကိန်းမုန့်တစ်ခုခုရနိုင်မလား Would you like something to drink? တန်တခုခုတောက်ချင်ပါသလား Thank you. Could I have a cup of coffee and some cake? ကျေးဇူးတင်ပါတယ်ကော်ဖီတစ်ခွက်နဲ့ကိန်းမုန့်တစ်ခုခုရနိုင်မလား How was the party? ပါတီပွဲရဘယ်လိုလဲ Crazy. It was absolutely packed.
ရှူလောက်တယ်လုံးဝပြည့်ကျက်သွားတာပဲလေ How was the party? ပါတီပွဲရဘလို့လဲ Crazy. It was absolutely packed. ရှူလောက်တယ်လုံးဝပြည့်ကျက်သွားတာပဲလေ You haven't met my mother, have you? နေငါအမေနဲ့မတွေ့ဘူးဟုတ်လားဟမ် No, I haven't. မတွေ့ဘူး You haven't met my mother, have you? နေငါအမေနဲ့မတွေ့ဘူးဟုတ်လားဟမ် No, I haven't. မတွေ့ဘူး Would you like to meet for lunch tomorrow? မနေ့ပြန်နေလေစာအတူတူစားကြလား Sure, let's do lunch. ဟုတ်တယ်နေလေစာအတူတူစားရအောင် Would you like to meet for lunch tomorrow? မနေ့ပြန်နေလေစာအတူတူစားကြလား Sure, let's do lunch. ဟုတ်တယ်နေလေစာအတူတူစားရအောင် Did you go to the concert after all? နောက်ဆုံးတော့ဖျော်ဖြေပွဲသွားခဲ့တယ်ပေါ့နော် Yes, I did. ဟုတ်တယ် Did you go to the concert after all? နောက်ဆုံးတော့ဖျော်ဖြေပွဲသွားခဲ့တယ်ပေါ့နော် Yes, I did. ဟုတ်တယ် Where did you get this picture? ဒီပုံကိုဘယ်ရလာတာလဲ It was given to me by a friend of mine. အဲ့ဒါကိုတငယ်ချင်းတယောက်ကပေးခဲ့တာလေ Where did you get this picture? ဒီပုံကိုဘယ်ရလာတာလဲ It was given to me by a friend of mine. အဲ့ဒါကိုတငယ်ချင်းတယောက်ကပေးခဲ့တာလေ Do you think John will be at the party? ကျွန်ကပါတီပွဲမှာရှိမယ်လို့ထင်လား I hope not. မထင်ပါဘူး Do you think John will be at the party? ကျွန်ကပါတီပွဲမှာရှိမယ်လို့ထင်လား I hope not. မထင်ပါဘူး Do you think it's going to rain? မိုးရွာတော့မယ်လို့ထင်လား Yes. Look at those gray clouds. ဟုတ်တယ်မိကုံရောင်တိမ်တိုက်တွေကိုကြည့်ပါ Do you think it's going to rain? မိုးရွာတော့မယ်လို့ထင်လား Yes. Look at those gray clouds. ဟုတ်တယ်မိကုံရောင်တိမ်တိုက်တွေကိုကြည့်ပါ When was the last time you were sick? နေဘယ်ချိန်ကနောက်ဆုံးဖျားခဲ့လေ 5 months ago. လွန်ခဲ့တဲ့9လက When was the last time you were sick? နေဘယ်ချိန်ကနောက်ဆုံးဖျားခဲ့လေ 5 months ago. လွန်ခဲ့တဲ့9လက Are there any sandwiches? အသားညပေါင်ပုံများရှိပါသလား No, there aren't any sandwiches left. အသားညပေါင်ပုံမကြံတော့ပါဘူး Are there any sandwiches? အသားညပေါင်ပုံများရှိပါသလား No, there aren't any sandwiches left. အသားညပေါင်ပုံမကြံတော့ပါဘူး What's the matter? ဘာဖြစ်တာလဲ I'm not feeling so good. နေလို့မကောင်းပါဘူးကွာ What's the matter? ဘာဖြစ်တာလဲ I'm not feeling so good. နေလို့မကောင်းပါဘူးကွာ Are you doing anything this evening? နေဒီညနေတစ်ခုခုလောက်ပါလား Yes, I'm going out with some friends. ဟုတ်တယ်ငါတငယ်ချင်းနေနဲ့အပြင်သွားမယ် Are you doing anything this evening? နေဒီညနေတစ်ခုခုလောက်ပါလား Yes, I'm going out with some friends. ဟုတ်တယ်ငါတငယ်ချင်းနေနဲ့အပြင်သွားမယ် Can you hear me clearly? နေငါပြောတာကိုရှင်းရှင်းလင်းလင်းကြားနိုင်လား Yes, I can hear you very clearly. ဟုတ်ကဲ့အတော့ကိုရှင်းရှင်းလင်းလင်းကြားရပါတယ် Can you hear me clearly? နေငါပြောတာကိုရှင်းရှင်းလင်းလင်းကြားနိုင်လား Yes, I can hear you very clearly. ဟုတ်ကဲ့အတော့ကိုရှင်းရှင်းလင်းလင်းကြားရပါတယ် What's the weather like today? ဒီနေ့ရာသီဥတုကဘယ်လိုရှိလဲ Hot and humid. ပူပြီးတော့ဆိုတယ်
What's the weather like today? ဒီနေ့ရာသီဥတုကဘယ်လိုရှိလဲ Hot and humid. ပူပြီးတော့ဆိုဆိုတယ် How can I help you? ကျွန်တော်ဘယ်လိုကူညီပေးရမလဲ Yes, please. I want to. ဟုတ်ကဲ့ကျေးဇူးပြုပြီးတော့ကူညီပေးစေချင်ပါတယ် How can I help you? ကျွန်တော်ဘယ်လိုကူညီပေးရမလဲ Yes, please. I want to. ဟုတ်ကဲ့ကျေးဇူးပြုပြီးတော့ကူညီပေးစေချင်ပါတယ် How would you like to pay? ဘယ်လိုပေးချေချင်လဲ I would like to pay in cash. ငွေသားနဲ့ပေးချေချင်ပါတယ် How would you like to pay? ဘယ်လိုပေးချေချင်လဲ I would like to pay in cash. ငွေသားနဲ့ပေးချေချင်ပါတယ် Shall I take the red one or the green one? အနီရောင်ဒါမှမဟုတ်အစိမ်းရောင်ကိုယူမလား Please yourself. ကိုယ်တိုင်ကြိုက်တာကိုယူပါ Shall I take the red one or the green one? အနီရောင်ဒါမှမဟုတ်အစိမ်းရောင်ကိုယူမလား Please yourself. ကိုယ်တိုင်ကြိုက်တာကိုယူပါ That isn't your car, is it? ဒါမင်းရဲ့ကားမဟုတ်ဘူးလား No, it's my mother's. မဟုတ်ဘူးအဲ့ဒါငါအမေရဲ့ကားပါ That isn't your car, is it? ဒါမင်းရဲ့ကားမဟုတ်ဘူးလား No, it's my mother's. မဟုတ်ဘူးအဲ့ဒါငါအမေရဲ့ကားပါ Would you like to go out tonight? ဒီညအပြင်ထွက်ချင်လား I'd rather not. မထွက်ချင်ဘူး Would you like to go out tonight? ဒီညအပြင်ထွက်ချင်လား I'd rather not. မထွက်ချင်ဘူး Do you feel sick? နေမကောင်းတယ်လို့ဖြစ်နေလား No, I feel fine. မဖြစ်ဘူးငါနေကောင်းပါတယ် Do you feel sick? နေမကောင်းတယ်လို့ဖြစ်နေလား No, I feel fine. မဖြစ်ဘူးငါနေကောင်းပါတယ် May I speak to Mr. John? မစ္စတာဂျွန်နဲ့စကားပြောလို့ရမလား Yes, this is John. ဟုတ်ကဲ့ဒါကဂျွန်ပါ May I speak to Mr. John? မစ္စတာဂျွန်နဲ့စကားပြောလို့ရမလား Yes, this is John. ဟုတ်ကဲ့ဒါကဂျွန်ပါ You haven't eaten yet, have you? နေမစားရသေးဘူးဟုတ်လား No, I'm not hungry. ဟမ်ငါဘိုင်းမစားဘူး You haven't eaten yet, have you? နေမစားရသေးဘူးဟုတ်လား No, I'm not hungry. ဟမ်ငါဘိုင်းမစားဘူး Are you tired? နေပင်ပန်းနေလား I was earlier, but I am not now. စောစောတော့ပင်ပန်းနေဒါပေမဲ့အခုမပင်ပန်းတော့ဘူး Are you tired? နေပင်ပန်းနေလား I was earlier, but I am not now. စောစောတော့ပင်ပန်းနေဒါပေမဲ့အခုမပင်ပန်းတော့ဘူး What's the purpose of your visit? နေလာရောက်လည်ပန်းရတဲ့ရည်ရွယ်ချက်ကဘာလဲ I'm here on business. ငါဒီမှာစီးပွားရေးလုပ်နေရလေ What's the purpose of your visit? နေလာရောက်လည်ပန်းရတဲ့ရည်ရွယ်ချက်ကဘာလဲ I'm here on business. ငါဒီမှာစီးပွားရေးလုပ်နေရလေ Any message for me? ငါအတွက် message တစ်ခုခုရှိလား Yes, here's something for you. ရှိတယ်ဒီမှာမင်းအတွက်တစ်ခုခုရှိတယ် Any message for me? ငါအတွက် message တစ်ခုခုရှိလား Yes, here's something for you. ရှိတယ်ဒီမှာမင်းအတွက်တစ်ခုခုရှိတယ် Can I ask you a favor? အကူအညီတစ်ခုလောက်တောင်းလို့ရမလား Certainly. What is it? ရတာပေါ့ဘာအကူအညီပေးရမလဲ Can I ask you a favor? အကူအညီတစ်ခုလောက်တောင်းလို့ရမလား Certainly.
What is it? ရတာပေါ့ဘာကူညီပေးရမလဲဒီကနေ့သင်ခန်းစာကိုဒီလောက်နဲ့ရန်နာခွင့်ပြုပါနောက်တစ်ခေါက်တည်းရဲ့ Daily English and Burmese Channel မှာပြန်လည်ဆုံတွေ့ကြပါသေးတယ်ချစ်ခင်အားပေးရဲ့တယောက်ချင်းစီတောင်ကျေးဇူးတင်ပါတယ်ပြန်လည်ဆုံတွေ့ကြတာပေါ့နော်bye bye